是那叫啥？你是啊那顶多啊，你这么有顶了他的，你对顶了他的需要顶多了哇！如果人人他不要嘛，你给我这边顶多少？这么有也，你对需要了，是的。到时候对我这么有需要，你那么怎么来？啊，对我需要什么怎么来？怎么路？都看哪能想么路？所以你那人家也多啊不？还没谁姑呢，把我那批发嘞。这么路长得开的不啊路路不呢？啊，我弄来啥大大的米来的个不？ลูจีลาบีเฮซูเนบูเจเจเทมาดิจมายีชุดเดอเอาเนลันมาตันซีบีมายัดเดอควยเยมูเลจมารุติมเบยเนเรกะเลเดอไม่ผิดเซชนอบูดิยินจมารุลุตาจัดตาเพอะละมูเคเลไม่ยอกเซชนอบูเซอชุดเคเดอเฉิงมาตาตะมีเดซอเอเซลิตาซอตาจัดบาตาเพบาอะละมูเนอามินเคเดลูเดผิดเดอะคุซอยินดิเซซอยาโกอะโลมิชิบูจมารุนองลานอกตาตาตะมีเลเดโกซอยินนายงานตะกาอสินโคคิดมีอังติงจาเบ้ชินเดใส่เนี่ย DCDM ก็ป่าวินชินဖြစ်ပါတယ်စစ်အာဏာရှင်อ่ะဗောเนาะမတရားဒီလိုမျိုးအတ္တမတိမ့်ပိုက်ပြီးအုပ်ချုပ်တာကိုမလိုလားတဲ့အတွက်ပါဒီစစ်အာဏာရှင်ရဲ့လက်အောက်မှာလည်းအလုံးမလုပ်ချင်ပါဘူးဒါကြောင့်မလိုပါဝင်ဖြစ်တာပါကျမတို့ကြုံတွေ့ခဲ့ရတဲ့ဒီစစ်အာဏာရှင်ရဲ့အုပ်ချုပ်တာဘယ်လိုဖြစ်တယ်ဆိုတာကိုကိုယ်တိုင်ကအတိအဆုံးပဲအားကြောင့်နောင်လာမဲ့မျိုးဆက်သက်တွေကိုကျမတို့ခံစားရသလိုမခံစားရစေချင်လို့ကျမတို့ CDM မှာပါဝင်တာပါရှင့်ကျမတို့ကတော့စိုးရဆိုးရင်တာပေါ့နော်အိမ်မှာဆိုတာသမီးတွေလည်းရှိတဲ့ချိန်ကြတော့ဒါပေမဲ့အဓိကတော့ကျမတို့ကလိုချင်နေတဲ့ဒီအာနာရှင်ကြရှုံးဖို့ကတော့အရေးကြီးတယ်ဒီကိုဗစ်ကာလဆိုတာလူဆိုတာတစ်ခါမရင်တိမ်မက်လူတွေကြီးပဲအဲ့ဒီအကြောင်းမလို့ကျမတို့ကဒီကိုဗစ်ဆိုတာကိုတော့နောက်မှာပဲထားတဲ့ဒီ CDM မှာပါဝင်မယ်ဒီစစ်အာနာရှင်ကိုအဲကြရှုံးအောင်ကျမတို့ကဝန်ထမ်းတွေအနေနဲ့လည်းပါဝင်ဆောင်ရွက်တဲ့အချိန်မှာမအောင်မြင်မယ်ဆိုပြီးမှပါဝင်ခြင်းဖြစ်တယ်ဟုတ်ဆိုရင်တော့ပေါ့အရင်တော့ဆိုရင်လူစုလူဝဲကိုလုံးဝသွားလို့မရအောင်တော့လူလေး၅ယောက်တော့မှစုလို့မရအောင်ဆိုမှအခုကတော့အဲ့ဒီအရေးထက်စမထင်တယ်ဒီအရေးအပေါ်ပြီးအရေးကြီးတယ်လို့ထင်တယ်ထမတော့တော့ကိုဗစ်ကိုနည်းနည်းတော့ဆိုရင်တော့ပေါ့နော်ဒါပေမဲ့အခုဒီအရေးကကြတော့ကိုနိုင်ငံရဲ့အရေးဖြစ်နေတဲ့အတွက်အေးကိုဗစ်ထက်ပိုပြီးမှကြောက်စရာကောင်းတဲ့ကိစ္စဖြစ်တဲ့အတွက်ဒီအရေးကိုပဲအာရုံစိုက်တယ်ပေါ့နော်ဒါကြောင့်ကိုဗစ်အတွက်လည်းကာကွယ်ပြီးသားရအောင်ကိုကိုကိုလည်းဂရုစိုက်တယ်အမြဲတမ်းမတ်တက်တာတို့လက်စီရတို့အဲ့လိုမျိုးပဲเนาะကိုဗစ်အတွက်လည်းကာကွယ်တယ်ကိုနိုင်ငံအရေးအတွက်ကိုလည်းအဓိကပါဝင်ဖြစ်တာပါဘေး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 ဘာမှမရှိဘူးအစကျွန်မတို့အနေနဲ့ကကြေးထိုးပေးပါမယ်ဆိုရင်ကျွန်မတို့ထိုးဖို့စိတ်ကူးမရှိပါဘူးဟုတ်ကျွန်မတို့ကတော့မထိုးပါဘူးတက်မတော်နဲ့လှုပ်တဲ့နေရာမှာဆိုရေတက်မှလာအစိတ်ထဲ့တယ်ဆိုတော့ကျွန်မတို့ကလုံးဝမယုံကြည်တော့ပါဘူးမထိုးပါဘူးမထိုးရှက်အာဒါတော့စစ်တပ်ဆိုတော့ဘာမှမယုံတော့လားစစ်အာဏာရှင်အစိုးရလှုပ်ပေးတဲ့ဟာဆိုရင်တော့အကုန်လုံးကန့်ကွက်မှာပါတော့ကျွန်မတို့ပါဝင်မှာမဟုတ်ပါဘူးတော့ထိုးလဲထိုးမှာမဟုတ်ဘူးကိုတင်မြောက်ထားတဲ့အစိုးရပြည်သူတင်မြောက်ထားတဲ့အစိုးရတက်လာမှလာရင်ဒီကိစ္စတွေပေါင်းဝင်သွားမှာဖြစ်ပါတယ်ခုဝန်ထမ်းတွေပေါ့နော် CDM ကတော်တော်လေးကိုထိရောက်ပါတယ်မနေ့ကဆိုလဲတွေးလိုက်ရတယ်ပေါ့နော်ဒီငွေတိုက်စာချုပ်တွေဒီလီလန်ပြည်နေရပြီဆိုရင်နေထားတွေးရတယ်ပေါ့ဒါဆိုစစ်အစိုးရဟာဒီငွေလုံးဝပြတ်နေပြီဆိုရင်နေထားတွေးရတယ်အဲ့ဆိုတော့ကျွန်မထင်တာကတော့တို့တွေငွေပြတ်နေပြီ CDM ကလည်းတော်တော်ထိရောက်နေတယ်ဒါကြောင့်မို့လို့ကျွန်တဲ့ဝန်ထမ်းတွေ CDM ပါသေးရဲ့ဝန်ထမ်းတွေဆိုလို့ရှိရင်လဲ CDM ပါပေးကြဖို့ပေါ့နော်ဒါမှသာလေစစ်အစိုးရအမြင့်ပြတ်ဖြစ်ဖြုတ်နိုင်မှာပေါ့နော်မြေပြဖြုတ်နိုင်မယ်ဒါမှသာလေဒီကျမတို့ပြည်သူတင်ရောက်ထားရဲ့ဆိုရပြန်တက်နိုင်မယ်ပေါ့အဲ့ဒါကြောင့်မလို့ကျမတို့ကအားလုံးဝိုင်းဝန်းပြီးတော့မှကူညီပြီးတော့မှစစ်ဆိုရတိုက်ထုတ်ပေးပါလို့ကျမပြောချင်ပါတယ်ဟုတ်ဒီ CDM လှုပ်ဆောင်ခြင်းအပြင်မျိုးဆက်တည်တဲ့အတွက်အနာဂတ်ကောင်းမွန်ရေးရဲ့ဒီဝန်ထမ်းတွေအတွက်လည်းပေါ့နော်ချောင်ချီအောင်နေထိုင်ဖို့အတွက်ရောအရင်တော့ဆက်အာဏာရှင်စနစ်တော့ဆိုဝန်ထမ်းတွေဆိုရင်လည်းအဒီလူကြီးလာပြီးဟဲ့ဆိုပန်းဆိုင်ရတာနဲ့ဟိုလမ်းပေါ်ဆိုင်ရတာနဲ့အဲ့လိုမျိုးနေရာကိုမရောက်ချင်တော့ဘူးမိဘတီတို့တွေကလည်းဗာလဲဆိုကင်းနေလဲစောင့်ရတယ်ဒီဘလို့ခမလဲပေါ်တာသွားတဲ့နေရာမှာစူဂျာမန်းပြီဆိုရင်ပေါ်တာမသွားနိုင်ဘူးပေါ်တာကျေးစုပြီးထည့်ရတယ်အဲ့လိုမျိုးနေရာမှာမရောက်စေချင်တော့လို့ဒီအာနာရှင်ကြာရှုံးဖို့အတွက်ကကျမတို့အတွက်အရေးအကြီးတယ်လို့ပြဖြစ်ဆိုပြီးပြချင်ပါတယ်အဓိကတော့ဝန်ထမ်းနဲ့အကုန် CDM လုပ်ဖို့ပါပဲအကုန်လုံးဖိတ်ခေါ်ပါတယ်လို့ရုံးတက်နေတဲ့ဝန်ထမ်းနေပေါ့နော်ဒီလောက်ကိုယ်နိုင်ငံမှာပေါ့နော်ဒီလိုမျိုးဖြစ်ပြနေရသူတို့လည်းမြင်ပြီးဖြစ်မှာပါအဲ့ဒါကိုရှက်တင်ပါပြီလို့နော်ဒီ CDM နဲ့မှအားလုံးပါဝင်ပေးကြပါလို့
မပြောချင်ပါလေရှင်ပြည်သူတွေကလက်ထက်နေပြီပြည်သူတွေကလုံးဝသုံးပါရုံးမတော်တဲ့အိမ်မှာနေအာဏာရှင်ကိုမြစ်ခဲ့